ကျိုးဆိုတာဖြစ်ပါတယ်ဒီနေ့မှာကျွန်မနှုတ်ဖတ်တော်အနေနဲ့ဝင်ငှချင်တာဖြစ်ပါတယ်เนาะဒီနေရာမှာကျွန်မဝင်ငှချင်တဲ့ခေါင်းစဉ်လေးကတော့เนาะသူတို့ဘာကိုချီမွန်နီ၃ခုကိုကျွန်မအနေနဲ့ဝင်ငှချင်တာဖြစ်ပါတယ်เนาะကျွန်မတို့ကျမ်းစာတစ်ပိုက်ကိုကျွန်မတို့အရင်ဆုံးသူတို့ဘာဖတ်စေချင်တာဖြစ်တယ်เนาะတုတ်တန်ကျမ်းအခန်းကြီး29အငယ်1မှာကျွန်မတို့တွေ့ရတာဖြစ်ပါတယ်ကိုတိုင်းနဲ့ကိုကိုမချီမွန်ပဲသူတို့ဘာကိုချီမွန်လေစေတဲ့ကိုနှုတ်နဲ့ကိုကိုမချီမွန်ပဲကိုနဲ့မဆိုင်တော့သူတို့ဘာကိုချီမွန်လေစေဒီနေရာမှာเนาะဗာရေးထားလဲဆိုတော့ကိုယ်တိုင်းနဲ့ကိုကိုကိုမချီးမွမ်းပဲနဲ့သူတို့ဘာကိုချီးမွမ်းပါလိမ့်စေတဲ့ဒီနေရာမှာရေးထားတဲ့အရာကကိုကိုကိုမချီးမွမ်းပဲနဲ့သူတို့ဘာကိုချီးမွမ်းဖို့ရန်အတွက်ရေးထားတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်เนาะအခုလိုကာလမှာဆိုရင်လူတော်များများကเนาะ self promote တွေရန်များတာဖြစ်ပါတယ်เนาะကျွန်တော်တို့လည်းเนาะ social media တွေမှာကျွန်တော်တို့ကြည့်တယ်เนาะမြင်တယ်เนาะကျွန်တော်တို့ကိုဘာတွေဝတ်လဲကိုဘာတွေစားလဲဟုတ်လားကိုဘလို brand တွေသုံးလဲဟုတ်လားကိုဘလိုနေရာမှာနေလဲဟုတ်လားကျွန်တော်လူတော်များများကကျွန်တော်တို့เนาะပြောမယ် self promote တွေရန်လောက်တာဖြစ်တယ်เนาะတစ်ဖက်မှာเนาะဟိုဝါကြွားသလိုလိုเนาะဟိုချိန်ညာသလိုလိုပေါ့เนาะကျွန်တော်လောက်တက်ကြတာဖြစ်တယ်ပေါ့เนาะပြီးဆိုတော့ဒီကနေ့မှာကျွန်တော်ယုံကြည်သူအယောက်ချင်းတက်တာထဲမှာเนาะဘုရားသခင်ကเนาะကိုမချီးမွမ်းမနဲ့သူတို့ဘာကိုချီးမွမ်းဖို့ရန်အတွက်နှုတ်ကပတ်တော်ကကျွန်တော်တို့ကိုเนาะပြောပြထားတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့အတ္တတာထဲမှာဘာလို့ဖို့လို့အလဲဆိုရင်ကျွန်တော်တို့သူတို့ဘာကိုချီးမွမ်းဖို့ရန်အတွက်ဘုရားသခင်ကပြောထားတဲ့အတိုင်းပဲကျွန်တော်တို့ကိုယ်တိုင်လည်းသူတို့ဘာကိုချီးမွမ်းဖို့ရန်အတွက်ကျွန်တော်တို့စိတ်နှလုံးကိုပြင်ဆင်ရမှာဖြစ်ပါတယ်။ကျွန်တော်မိကုန်းတစ်ခုကိုမေးချင်တယ်ပေါ့နော်အဲ့ဒီအရာကဘာလဲဆိုရင်เนาะအယံဝါကြွားတဲ့လူနာမှာတင်နေချင်လားတော့မဟုတ်ရင်တင့်ကိုချီးမွမ်းပြီးတင့်ကိုအားပေးတဲ့လူနာမှာတင်နေချင်သလားအဲ့မိကုန်းတစ်ခုကိုကြွားပြင်ဆင်ချင်တယ်เนาะအဲ့မိကုန်းတစ်ခုကိုမေးရင်လူတော်များကနံပါတ်1ကိုပဲပြောပါဦးလေနော်ဟာဆရာမကြီးအယံဝါကြွားနေတာကျွန်မမနေချင်ဘူးเนาะနားကြီးတယ်เนาะမကြိုက်ဘူးဟလားနောက်တစ်ခုကတော့ဘယ်လဲတော့ကိုကိုချီးမွမ်းပြီးအားပေးတဲ့လူနာမှာလူတွေကနေချင်ကြတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့အတ္တတာထဲမှာねเนาะဒုတိယတစ်ခုကျွန်တော်တို့ကြိုက်တယ်မယ်ကျွန်တော်တို့လည်းเนาะကိုကိုချီးမွမ်းပြီးအားပေးနာမှာကျွန်တော်နေချင်တယ်ဆိုကျွန်တော်တို့ကိုယ်တိုင်လည်းဒီ atmosphere ဒီ lead ကိုကျွန်တော်တို့ကဖန်တီးဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ဆိုတော့ဘယ်လိုမျိုးပုံစံနဲ့ကျွန်တော်တို့လူတွေကိုချီးမွမ်းလို့ရလဲဘယ်လိုမျိုးနေလန်းနဲ့ကျွန်တော်တို့လူတွေကိုအားပေးလို့ရလဲဆိုတဲ့အရာကိုကျွန်မအနေနဲ့ပြောပြသွားမှာဖြစ်ပါတယ်။တစ်ခါခါကြရင်ကျွန်တော်တို့ကလူတွေကိုချီးမွမ်းပြောဖို့ရန်အတွက်ကျွန်တော်တို့ဝင်လေးသက်ကြတယ်။ကျွန်တော်တို့ဘယ်လိုမျိုးပုံစံနေနဲ့ကျွန်တော်တို့ချီးမွမ်းလို့ရလဲဆိုတဲ့အရာကိုကျွန်မအနေနဲ့ပြောပြသွားချင်တာဖြစ်ပါတယ်။ကျွန်တော်တို့ချီးမွမ်းလို့ရတဲ့ပုံစံ၃ခုကိုကျွန်မရှင်းပြသွားချင်တာဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့ကျွန်တော်တို့ဘယ်လိုမျိုးလူတွေကိုချီးမွမ်းလို့ရလဲဆိုရင်ကျွန်တော်တို့တို့ရဲ့ appearance ပေါ့နော်။ဘုရားတခင်တို့ကိုဖန်ဆင်းထားတဲ့တို့ရဲ့ဖြစ်ချင်းကိုကျွန်တော်တို့ချီးမွမ်းလို့ရတာဖြစ်ပါတယ်။ဥပမာတင်ကတင်တို့ရဲ့လူတယောက်ကိုပေါ့နော်။တင်မျက်လုံးနဲ့တင်မြင်တဲ့အရာပေါ့နော်။တင်ပြောလို့ရအောင်မှာသူ့ထဲမှာသဘင်ရမ်းကောင်းတယ်ကဟာနင့်ရဲ့သဘင်ရမ်းကောင်းတာပဲနော်။နော်နင့်ရဲ့သဘင်ရမ်းတန်တာပဲကျွန်တော်တို့ချီးမွမ်းလို့ရတာဖြစ်တယ်။ဥပမာတချို့တွေကနော်ပြုံးတတ်တယ်ဆိုရင်ဟာနင့်ရဲ့ပြုံးတဲ့အရာကရမ်းကိုကောင်းတာပဲနင့်ရဲ့ပြုံးတဲ့အရာကနော်လူတွေကိုနော်ဘယ်လိုမျိုးဝမ်းမြောက်ခြင်းကိုပေးတယ်။အဲကျွန်တော်တို့သူ့ရဲ့ဖြစ်ချင်းပေါ့နော်ကျွန်တော်တို့ချီးမွမ်းလို့ရတာဖြစ်တယ်။ဥပမာတချို့တွေလည်း fashion ရမ်းဝတ်တတ်တယ်ဆိုရင်ကျွန်တော်တို့ကပြောလို့ရတယ်ဟာနင့်ကတော့နော်အရမ်းကိုဝတ်စားတတ်တဲ့လူတစ်ယောက်ပဲဟလားကျွန်တော်တို့ချီးမွမ်းလို့ရတာဖြစ်တယ်။ဥပမာတချို့တွေဆိုရင်တန်တန်ပြန့်ပြန့်နေတဲ့လူကိုကျွန်တော်တို့ကပြောလို့ရတယ်ဟာနော်ညီကိုတင်ကအရင်တန့်ပြတ်နေနော်အမြဲတမ်းနေကိုကြည့်လိုက်ရင်လမ်းဆန်းနေရပဲတန့်ပြတ်နေတာပဲကျွန်တော်ဘာလို့လဲသူ့ရဲ့ဖြစ်ချင်းကိုကျွန်တော်တို့ချီးမွမ်းလို့ရတာဖြစ်ပါလေနော်သူ့ရဲ့နော်ဖြစ်ချင်းကိုကျွန်တော်တို့ကကြည့်ပြီးမှကျွန်တော်တို့ချီးမွမ်းလို့ရတယ်ဒါကြောင့်ကျွန်တော်အားပေးချင်တယ်ဒီနေ့တင်ပတ်ဝန်းကျင်မှာရှိရလို့သူ့ရဲ့ဖြစ်ချင်းကိုတင်ကြည့်ပြီးမှသူ့ကိုချီးမွမ်းပြောဆိုပါလို့ပြောပြချင်တာဖြစ်ပါလေနံပါတ်1အနေနဲ့ကျွန်တော်တို့ဘယ်လိုပုံစံနဲ့ကျွန်တော်တို့ချီးမွမ်းလို့ရလဲဆိုရင်ဒီနေ့တင်နဲ့သူနဲ့တည်တယ်ဆိုရင်ဖြစ်နိုင်တော့သူ့ရဲ့လုတ်ပေးခဲ့တဲ့အရာလုတ်ခဲ့တဲ့အရာတွေတည်းကျွန်တော်တို့ချီးမွမ်းပြောဆိုလို့ရတာဖြစ်ပါတယ်။ဥပမာပြီးခဲ့ပတ်ကနော်သူချက်တဲ့အစားအစာရမ်းကောင်းတယ်ဆိုရင်တည်းပြောလို့ရခလား။ဟာနော်ပြီးခဲ့ပတ်ကလေနော်ဒီမှာရှိရဲ့ညီမချက်တဲ့ဟင်းကရမ်းကောင်းတယ်နော်စားတဲ့ချိန်မှာနော်အရာတော်ရမ်းရှိတယ်အားအရမ်းကိုရှိတော့လို့ခံစားရခလား။သူ့ရဲ့လုတ်တဲ့အရာတွေတည်းကျွန်တော်တို့ချီးမွမ်းလို့ရတာဖြစ်တယ်။ဥပမာ तू ကနော်သုံးတခုဥပမာထားပါလို့ तू ကနော် IT နဲ့ပတ်သက်ပြီး तू လုတ်တယ်ဟလား video edit တွေလုတ်တယ်ဆိုရင်ကျွန်တော်တို့ပြောလို့ရတာဟာလုပ်တဲ့ video edit အရန်ကောင်းတယ်เนาะအရန်ကို creative ဖြစ်တယ်ဟလာเนาะ Jesus တင်တယ်ကျွန်တော်တို့သူ့ရဲ့လုပ်နိုင်တဲ့အရာတွေကိုကျွန်တော်တို့ချီးမွမ်းပြောဆိုလဲရတာဖြစ်ပါတယ်ပြီးတော့နောက်ထပ်ကျွန်တော်တို့သူ့ရဲ့လုပ်ပေးခဲ့ဥမာမိသားစုတွေထဲမှာဆိုရင်ကျွန်တော်တို့အဖေမေတွေเนาะဥမာ site beauty လုပ်တယ်ဆိုရင်ဟာအဖေ site ရဲ့เนาะ
ော်ပြုတ်ပြင်ကအရင်ကိုရှင်တာပဲအရင်ကိုတာမာတာပဲเนาะအဖေဆိုင်လိုလားမသိကျွန်တော်တို့စားရတယ်เนาะဘာဖြစ်လဲသူလုတ်ခဲ့တဲ့အရာတွေကျွန်တော်တို့သူ့ကိုဂျေဆိုတော့ချီးမွမ်းတဲ့စကားပေါ့เนาะချီးမွမ်းတဲ့စကားကိုကျွန်တော်တို့ပြောဆိုလို့ရတယ်ဆိုတော့ကျွန်တော်ပြောပြချင်တာဖြစ်ပါတယ်နောက်ဆုံးအချက်နေနေရပါလေဆိုရင်ဒီကျွန်တော်တို့ဒီနေ့နောက်ဆုံးအချက်ကျွန်တော်တို့ဘယ်လိုမျိုးချီးမွမ်းလို့ရလဲဆိုရင်ဒီနေ့သူလုတ်ပေးခဲ့တဲ့အရာကိုအများရှိမှချီးမွမ်းပေးခြင်းဖြစ်ပါတယ်ဒီနေ့ကျွန်တော်တို့လူတော်များများကဘာဖြစ်လဲကိုယ့်ရဲ့ power ကိုပြချင်တယ်ကိုဘယ်သူလဲကိုဘယ်လောက်တော်လဲကိုဘယ်လောက်လုပ်နိုင်လဲဆိုတော့ကျွန်တော်တို့တော့ကိုကဘယ်လောက်အခွင့်အာဏာရှိလဲဆိုတော့ကိုကျွန်တော်တို့လူတွေရှိမှထုတ်ဖော်ပြောချင်တဲ့အခါမှာကျွန်တော်တို့ဘာဖြစ်လဲဒီနေ့ဝါကြွားပြီးပြောတတ်လိမ့်ရှိဒီနေ့ကျွန်မအားပေးချင်ကျွန်တော်တို့ပုံစံကိုပြောင်းလိုက်ရအောင်ဟုတ်လားကိုချီးမွမ်းမဲ့အစားသူတစ်ပါးကိုကျွန်တော်တို့စတင်ပြီးချီးမွမ်းဖို့ရန်အတွက်ကျွန်တော်တို့เนาะပြောဖို့လိုအပ်တာဖြစ်ပါတယ်เนาะတစ်ခါခါကျရင်ကျွန်တော်တို့ကတော့အပြစ်တင်တဲ့အခါမှာလူတွေရှိမှကျွန်တော်တို့အပြစ်တင်တဲ့အရာကတကယ်ကိုเนาะဆိုးဝါးတဲ့အရာဖြစ်တယ်ပေါ့เนาะဆိုတော့ကျွန်တော်တို့အများရှိမှယနေ့တစုံတယောက်ရဲ့အားနည်းခြင်းကိုယနေ့အပြစ်တင်ခြင်းပြောဆိုခြင်းမလုပ်ဘဲနဲ့ယနေ့တစုံတယောက်ရဲ့အားတာချက်တွေကိုအများရှိမှချီးမွမ်းပေးဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်เนาะဥပမာထားပါတော့သူချက်တဲ့ဟင်းအရင်ကောင်းတယ်ဆိုကျွန်တော်တို့ဘယ်လိုပြောလို့ရလဲအများရှိမှသူလားသူချက်တဲ့ဟင်းကရန်ကောင်းတာเนาะငါတို့စားပြီးသွားရင်မိမရဟင်းဖြစ်သွားလိမ့်မယ်ဟဲ့လားကျွန်တော်အများရှိမှချီးမွမ်းပြောပေးလိုအပ်တာဖြစ်ပါတယ်ဥမာတစုံတယောက်ကเนาะသူကเนาะမာမင်းနစ်ကလေးမင်းနစ်ရှင်မှာဆက်ကတ်တယ်ဆိုရင်သူလားကလေးတွေနဲ့ပတ်သက်ပြီးသူအရန်ကိုเนาะတော်လားကလေးတွေကိုဥဆောင်တဲ့အခါမှာเนาะကလေးတွေကသူနဲ့ဆိုအရန်ကိုเนาะကြိုက်မိတာเนาะကလေးတွေကသူ့ဆိုအရန်ချစ်ကြတာဟဲ့လားကျွန်တော်အများရှိမှကျွန်တော်တို့သူ့ရဲ့ဖြစ်ခြင်းကိုကျွန်တော်တို့ချီးမွမ်းပေးဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်เนาะဒီရကเนาะသူ့အแทမှာတို့တီးရဖို့ကျွန်မချီးမွမ်းခိုင်းနေဆိုယနေ့ကျွန်မတို့အဲ့လိုမျိုးချီးမွမ်းပြောဆိုခြင်းဟာယနေ့နံပါတ်1ကျွန်မသိစေခြင်းသူ့ရဲ့ခေါ်ခြင်းကိုကျွန်မတို့ကပံ့ပိုးပေးနေခြင်းဖြစ်ပါတယ်ပြီးတော့သူလုပ်တဲ့အရာကိုလည်းကျွန်မတို့ agree เนาะကျွန်မတို့လက်ခံပေးခြင်းလည်းပြောနေတာဖြစ်ပါတယ်ပြီးတော့သူလုပ်နေတဲ့အရာတွေလည်းကျွန်မတို့ကဘာဖြစ်လဲလက်ခုပ်တီးပေးခြင်းဖြစ်တယ်သူလုပ်တဲ့အရာတစ်ခုကိုကျွန်မတို့အားပေးမယ်ချီးမွမ်းပေးမယ်ဆိုသူ့ရဲ့လုပ်ရတဲ့အရာပေါ်မှာပုံပြီးမှเนาะစိတ်အားထက်တန်လာမယ်ပုံပြီးမှလည်းတကြွလာမယ်ပုံပြီးမှလည်းဘာဖြစ်လဲပို့စူးစားလာမှာဖြစ်ပါတယ်ဒါဆိုကျွန်မအားပေးခြင်းနဲ့ကျွန်တော်တို့လူတွေကိုကျွန်တော်တို့အဲ့လိုမျိုးချီးမွမ်းတတ်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့လူတွေကိုကျွန်တော်တို့အဲ့လိုမျိုးချီးမွမ်းတဲ့အခါမှာနော်ကျွန်တော်တို့အတ္တထဲမှာဘာဖြစ်လဲဆိုသူတို့ဘာကိုချီးမွမ်းတဲ့အခါမှာကိုဟာနော်ဘဖရှိမှာကျွန်တော်နှိမ်ချခြင်းကိုလည်းကျွန်တော်တို့ရောက်တာဖြစ်ပါတယ်။ပြီးတော့သူတို့ဘာကိုကျွန်တော်တို့ချီးမွမ်းတဲ့အခါမှာကျွန်တော်တို့အတ္တထဲမှာဘာဖြစ်ဆိုဒီနေ့ကျမ်းစာတစ်ခုကပြောပြထားတယ်ကိုနိုင်ပြုစေလို့တမန်တိုင်းသူတို့ဘာနိုင်ပြုကြလို့ဒါကြောင့်ကျွန်တော်တို့သူတို့ဘာကိုချီးမွမ်းခြင်းဟာဒီနေ့ကိုအတ္တတဲ့ကိုစိုက်ပျိုးနေခြင်းလည်းဖြစ်တာဖြစ်ပါတယ်။ဒါပေမဲ့နောက်တစ်ခုကပဲကျွန်တော်တို့သူတပားကိုချီးမွမ်းခြင်းကဒီနေ့ကျွန်တော်တို့အသက်တာထဲမှာကိုယ့်အတွက်လည်းကောင်းချီးဖြစ်သလိုသူ့အတွက်လည်းကောင်းချီးဖြစ်စေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကချီးမွမ်းဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။အာမင်။ဒီနေ့ဒီတုတ်တန်ကျမ်းမှာပြောထားတဲ့အတိုင်းပဲကျွန်တော်တို့ဘာလုပ်ရမလဲ။ဒီနေ့ကိုယ်တိုင်ကိုမချီးမွမ်းဘဲနဲ့နော်သူတပားကိုချီးမွမ်းဖို့ရန်အတွက်ဖြစ်တယ်။ကျွန်တော်တို့နှုတ်ဟာဒီနေ့ကျွန်တော်တို့လူတွေကိုမြင်တဲ့အခါမှာဖခင်ရဲ့ကောင်းမြတ်ခြင်းကိုသူတွေကိုချီးမွမ်းပြီးပြောဆိုဖို့ရန်အတွက်ဖခင်အလိုလိုရှိတာဖြစ်ပါတယ်နော်။ဂျာမနီနော်ပညာရှိလေကပြောတဲ့စကားတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုရင်နော်ကျွန်မအင်္ဂလိပ်လိုပြောပြချင်တာဖြစ်တယ် self praise stained friend praise limbed stranger praise ring နော်ဒီအသိပဲတရားပါလေဂျာမနီရဲ့စကားပုံတစ်ခုဖြစ်ပါတယ်သူကဘာရေးထားလဲဆိုကိုကိုချီးမွမ်းခြင်းကနန်စော်တယ်တဲ့နော်သူတို့ဘာကိုချီးမွမ်းခြင်းကသူတို့ကိုဝမ်းမြောက်စေဂုံတက်စေတာဖြစ်တယ်တဲ့နောက်တစ်ခုကဘာလဲဒီဇိန်းတွေကိုချီးမွမ်းခြင်းကဘယ်လဲကိုရဲ့တက်တာအထက်မှာအလံပေါ်တော့မီစေတာဖြစ်တယ်နော်ပြောမယ်ဆိုရင်ကိုကဒီဇိန်းတယောက်ကိုကျွန်တော်ချီးမွမ်းတဲ့အခါမှာကျွန်မတို့ရဲ့နော်ပြောမယ်ဆိုရင်ကျွန်မတို့ရဲ့ကိုတက်လာစေတာဖြစ်တယ်ပေါ့နော်။အဲဆိုကျွန်တော်တို့ဘာလုပ်ရမလဲ။ဒီအချက်လေးကိုကျွန်တော်တို့တီးဖို့လို။ကိုချီးမွမ်းခြင်းဟာနန်စော်တာဖြစ်တဲ့ကျွန်တော်တို့တီးတဲ့မိဆွေအချင်းချင်းကိုကျွန်တော်တို့ချီးမွမ်းခြင်းဟာဝမ်းမြောက်ခြင်းနော်။တယောက်နဲ့တယောက်ပို့ပြီးမှ stick ဖြစ်လာ။တယောက်နဲ့တယောက်ပို့မှနော်။ကိုချီးမွမ်းတဲ့လူတော်ကကိုကနေခြင်းတို့ပဲဟုတ်တယ်မလား။အဲဆိုတော့ချီးမွမ်းခြင်းဟာတယောက်နဲ့တယောက်ပို့ယဉ်နိမှုကိုပို့ပြီးမှခိုင်ခန့်စေတာဖြစ်တယ်။ဒီဇိန်းတွေကိုချီးမွမ်းတဲ့အခါမှာကျတော့လေကိုရဲ့ဂုံကိုတက်စေတာဖြစ်ပါတယ်။နော်ဒါဂျာမနီရဲ့စကောပုံဖြစ်ပါတယ်။အဲဆိုကျွန်တော်တို့ကဒီနေ့ကနေကျွန်တော်ဘာလုပ်ရမလဲ။ကျမတို့စဉ်းစားဆုံးဖြတ်မိရတာပါလေ။ငါကငါ promote လုပ်တာတဲ့။သူများကိုငါ promote လုပ်ပေးမယ်။ငါသူများကို praise လုပ်ပေးမယ်ဆိုရအောင်ကျမတို့ဒီနေ့စတင်ပြီးမှလှုပ်ဆောင်ရအောင်။ကျမတို့ဒီနေ့ရနေဆိုကိုပေါင်းဝင်ကျမရှေ့လူကိုနဲ့ထိတွေ့တဲ့လူကိုဒီနေ့သူ့ရဲ့ဘာဖြစ်လဲ။သူ့ရဲ့ဖျားဖန်စတဲ့ appearance ကိုကျမတို့ချီးမွမ်းရအောင်။သူ့ရဲ့ job သူ့ရဲ့အလုပ်တွေနဲ့ပတ်သက်ပြီးကျမတို့ချီးမွမ်းပေးအောင်။နောက်တစ်ခုကပဲအများရှိမှကျမတို့ဒီနေ့သူ့ကိုချီးမွမ်းပေးရအောင်။ဒီချီးမွမ်းခြင်းတုံးဖို့ကျမတို့စတင်ပြီးမှလှုပ်ဆောင်ရအောင်အားလုံးကိုဒီ devotion နဲ့ကနေပြီးမှကျမဝင်ငှချင်တာဖြစ်ပါတယ်။အားလုံးပေါ်မှာဖြာရှင်ကောင်းကြီးပေးပါစေ။